မေရိကန်နိုင်ငံနယူးယောက်မြို့လိုဝါအိဆိုက်ကတိုင်းလိုဝါအိဆိုက်မှာတိုက်လက်ရိုက်ထားတဲ့ပုံလေးတွေကိုတင်ပြလိုက်ရပါတယ်ခင်ဗျာကြီးစုပြည့်သူအားလုံးကိုကျေးဇူးတင်ပါတယ်